Okay. အခု DV တင်ဖို့အတွက် website ကဖွင့်ပြီဆိုတော့ကျွန်တော်ဒီနေ့ DV တင်ပုံတင်နည်းကို step by step ပြောပြပေးသွားမှာပေါ့။နောက်ပြီးတော့အာကျွန်တော်တခုပြောချင်တာကမြန်မာပြည်က DV တင်လို့ရတဲ့နိုင်ငံတွေထဲမှာပါပါတယ်။နောက်တချို့တွေကပြောနေကြပါ DV တင်ဖို့အတွက်ကိုမြန်မာနိုင်ငံကမပါတော့ပါ။ဘာညာပေါ့။အခုကျွန်တော်ဒီအာ state department ကအာထုတ်လိုက်တဲ့ DV instruction ထဲမှာတည်တဲ့နိုင်ငံ eligible နိုင်ငံတွေထဲမှာမြန်မာလည်းပါတယ်။အဲ့လိုဆိုတော့ကျွန်တော်တို့မြန်မာပြည်ကလူတွေအကုန်လုံး DV ကိုတင်လို့ရတယ်။အာလူတွေချက်ကပါလဲဆိုတော့အခု visa တွေကတော်တော်လေးကိုကျန်နေရပါတော့တချို့အခုမြန်မာပြည်ကိုလည်း visa တွေကတိတ်မပေးတော့အခု Donald Trump ရဲ့ executive order ကြောင့်မဟုတ်လို့လည်းအခုမြန်မာပြည်ကို visa ပေးတဲ့ဟာတွေကပိတ်ထားတယ်ပေါ့ဒါပေမဲ့ကျွန်တော်ပြောချင်တာဒီနှစ် November လာကြာလို့ရှိလို့ရှိရင်ဒီအမေရိကမှာရွေးကောက်ပွဲရှိတယ်အဲ့ဒီရွေးကောက်ပွဲမှာနောက်ထပ်သမ္မတအသစ်တယောက်ထပ်တက်လို့ရှိလို့ရှိရင်ဒီအမေရိကရဲ့ immigration policy တွေကပြောင်းသွားနိုင်တယ်အဲ့လိုပြောင်းသွားနိုင်တဲ့အတွက်ကြောင့်မဟုတ်လို့အခုကိုလှုပ်ရှားရှိတဲ့ဟာတွေကိုကိုဘက်ကတော့တည်တည်ချာချာကြိုးလှုပ်ထားမှာပေါ့အကယ်၍ကိုက DV ပေါက်တယ်နောက် 2022 အတွက်ကို DV ပေါက်လို့ရှိလို့ရှိရင်အဲ့ဒီအချိန်မှာ immigration policy ကပြောင်းပြီးတော့မြန်မာပြည်ကလူတွေကိုအရင်တော့လိုပဲပြန်ပြီးတော့ဝင်လာနိုင်ခွင့်ပေးတယ်ဆိုလို့ရှိရင်ကို DV ပေါက်ထားတဲ့အတွက်ကြောင့်မလို့ကို့အတွက်ဘာမှအာနင့်နာကြရှောင်းဆုံးကြတယ်ဘာမှမရှိတော့ဘူးပေါ့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်အခုတငယ်ချင်းတွေအားလုံးအကြံပေးချင်တာ DV ကိုအကယ်ရှောင်းရင်လို့ရှိရင်ရှောက်ထားပါလို့အကြံပေးချင်ပါတယ်အဲ့လိုဆိုတော့နောက်တစ်ခုကပါလဲဆိုတော့ဒီ DV တင်ဖို့အတွက်ကိုလိုတဲ့ဟာတွေအကုန်လုံးကျွန်တော်ပြောပြမယ်အခုလည်းပေါလုံးကန်လာတာဆိုတော့အာနည်းနည်းမောင်းရတယ်ခဏလေး sorry အဲ့လိုဆိုတော့ DV ရှောက်ဖို့အတွက်ကိုလိုတာပါလဲဆိုတော့ကိုယ့်ရဲ့နာမည်လိုတယ်နာမည်ကနာမည်အရင်ပေါ့နော်နောက်ပြီးကြလို့ရှိလို့ရှိရင်ကိုယ့်ရဲ့မွေးနေ့လိုတယ်နောက်ပြီးကြလို့ရှိရင်ကိုယ့်ရဲ့အခုနေနေတဲ့လိပ်စာပေါ့ကိုယ့်ရဲ့လိပ်စာအပြည့်စုံလိုတယ်နောက်ပြီးကြလို့ရှိရင်ကိုယ်ဘယ်မှာမွေးလေကိုယ့်ရဲ့အာဇာတိမျိုးပေါ့နော်ကိုယ့်ရဲ့အာကိုမွေးတဲ့နေရာနောက်ပြီးကြလို့ရှိလို့ရှိရင်ကိုယ့်ရဲ့အာပညာရည်ချင်းပေါ့နော်တချို့ဆိုလို့ရှိရင်လည်းအာ high school degree အာအထက်တန်းကျောင်းပြီးတာဆယ်တန်းအောင်ထားတယ်တချို့ကြလို့ရှိလို့ရှိရင်လည်းအာဒီ bachelor နဲ့ကျောင်းပြီးတာတချို့ကြလို့ရှိရင်လည်း master နဲ့ကျောင်းပြီးတာတယ်ပေါ့အဲ့လိုဆိုတော့ကိုယ့်ရဲ့ဒီ education level ကိုကိုကအဲ့ဒီ DV တင်လို့ရှိရင်အာယူရမယ်အဲ့ဒါကြီးလည်းကျွန်တော်အကုန်ရှင်းပြပါနောက်ပြောင်းရင်ကိုပါလို့တည်းလဲဆိုတော့အာကိုရဲ့ဓာတ်ပုံပေါ့နော်နှစ်လက်မပတ်လေဓာတ်ပုံအာနောက်ပြောင်းရင်နောက်ခံရလဲအဖြူအောင်ထားမယ်နောက်ပြောင်းလို့ရှိလို့ရှင်ရင်အဲ့ဒီဓာတ်ပုံက6လအတွင်းမှာရိုက်ထားတဲ့ဓာတ်ပုံဖြစ်ရမယ်ပေါ့အဲ့ဒါနောက်တစ်ချက်နောက်ပြောင်းလို့ရှင် passport ကအရင်ရေးကြည့်တယ် passport ကကြတော့ကိုရဲ့ passport နံပါတ်လိုတယ်နောက်ပြောင်းလို့ရှင်ကိုရဲ့ passport ဘယ်တော့ expire ဖြစ်မှာလဲအဲ့ဒီ expire date လဲလိုတယ်ပေါ့နောက်ပြီးကြလို့ရှိရင် email address လိုတယ်နောက်ပြီးကြလို့ရှိရင်အာဖုန်းနံပါတ်လိုတယ်ပေါ့အဲ့ဒါတွေကတော့အကုန်လိုတဲ့အချက်လက်တွေပေါ့နော်ဒီ DV တင်ဖို့အတွက်ကိုနောက်ပြီးတော့တချို့တွေမေးတာ DV တင်ဖို့အတွက်ကိုဆယ်တန်းအောင်တာဖို့လိုလားပေါ့ကျွန်တော်အနေနဲ့ပြောမယ်ဆိုလို့ရှိရင်ဆယ်တန်းအောင်တာဖို့ကအရန်အရေးကြီးတယ်ဆယ်တန်းမအောင်မိမဲ့လဲ state department ကပြောတာတော့ဒီအကယ်တင်တဲ့လူမှာ work experience နှစ်နှစ်ရှိလို့ရှိရင်အာအလုပ်အာ experience နှစ်နှစ်ရှိလို့ရှိရင်ရှောက်လို့ရတယ်ပေါ့ဒါပေမဲ့ကျွန်တော်ထင်တာကတော့အဲ့ဒါတိတ်ပြီးတော့ဘယ်လိုခေါမလဲအရန်ကိုအတိအကျကြာမဟုတ်ဘူးအဲ့ဒါဆယ်တန်းအောင်ထားတာတည်းအစားအရန်ကိုရနိုင်နေရခဲ့တော့အရန်နဲ့တယ်ပေါ့အဲ့လိုဆိုတော့ကျွန်တော်အားလုံးကိုကြံပေးချင်တာကဆယ်တန်းကိုအောင်ထားဖို့အနည်းဆုံးလိုပါတယ်ဒါပေမဲ့ဆယ်တန်းအောင်ထားလဲရှောက်လို့ရပါရှောက်တာတော့ကိစ္စမရှိဘူးပေါ့ဒါပေမဲ့ဒီအကဲကိုDV မဲပေါက်လို့ visa တွေပဲဝင်လို့ရှိရင်ဆယ်တန်းအောင်တာပို့ပြီးတော့ကောင်းတယ်ပေါ့အဲ့ဒါတွေကတော့လူအမေးများဆုံးမေးခွန်းတွေပေါ့အဲ့လိုဆိုတော့ကျွန်တော်တို့အခုကျွန်တော်ရဲ့ကွန်ပျူတာမှာဝင်ပြီးတော့ဒီ DV ကိုအစနဲ့အဆုံးထိဘယ်လိုတင်ရလဲဆိုတာကိုတော့ပြီးတော့ကြည့်အောင် alright okay အဲ့လိုဆိုတော့ကျွန်တော်ပထမဆုံးပြောပြချင်တာပါလဲဆိုတော့ဒီ DV 2022မှာမြန်မာတွေပါတယ်ဆိုတဲ့အကြောင်းပေါ့အဲ့လိုဟာဘဘလို့တိလဲဆိုတော့ဒီ US Department of State ကဒီ DV instruction ကိုနှစ်တိုင်းသူတို့အာကျင်းညာတယ်ပေါ့နော်အဲ့ဒီကျင်းညာတဲ့ဟာဒီဟာပေါ့ဒီ instruction for the 2022 diversity immigrant visa program for DV 2022အဲ့မှာကျွန်တော်တို့ဒီတင်လို့ရတဲ့နိုင်ငံတွေကိုကြီးလိုက်မယ်ဆိုရင်မြန်မာပြည်လည်းပါပါတယ်အဲ့လို့ဆိုတော့ဒီမှာပြမယ်
မြန်မာပြည်ကဘယ်မှာလဲဆိုတော့ Let's go find out okay Europe North America Asia ဘယ်ရော Asia okay ဒီမှာမြန်မာလည်းပါတယ်ပေါ့နော်အားကြောင့်မလို့ကျွန်တော်တို့မြန်မာတွေ TV ကိုတင်လို့ရပါတယ်နောက်ပြီးတော့ဒီ instruction ကဖတ်ချင်တဲ့လူတွေအတွက်ကိုလည်းကျွန်တော်ရဲ့ဒီ video description မှာ link ချပေးခဲ့မှာအဲ့လိုဆိုတော့ဒီ instruction ကိုလည်းဖတ်ချင်တဲ့လူဖတ်လို့ရအောင်လို့ပေါ့နောက်ပြီးတော့ဓာတ်ပုံပေါ့နော်ဘယ်လိုရရမလဲဆိုတော့တခုပြမယ်ပေါ့ဓာတ်ပုံကဒီနှစ်လက်မှာပတ်လဲပေါ့နော်နှစ်လက်မှာပတ်လဲနောက်ပြကြလို့ရှိရင်ဒီအကုံလုံးကလင်းလင်းထင်ထင်ပေါ့နော်အကုံလုံးလင်းလင်းထင်ထင်ဖြစ်ရမယ်ဒီလိုမျိုးပေါ့ဒီလူဆိုလို့ရှိရင်ကြည့်ပါသူ့ရဲ့မျက်နှာမှာအရေးတွေပါလဲဘာမှမရှိပေါ့နော်နောက်ပြန်သူ့ရဲ့မျက်နှာအကုံ clear ဖြစ်တယ်ဒီလူဆိုလို့ရှိရင်မရဘူးဘာဖြစ်လို့လဲဆိုတော့ဓာတ်ပုံကလင်းလင်းထင်ထင်မရှိဘူး under exposed ဖြစ်နေတယ်ပေါ့နောက်ပြကြလို့ရှိရင်ဒီတက်ပေါ်မှောင်နေတယ်ပေါ့ဒီလူဆိုလို့ရှိရင်လည်းသူ့ရဲ့အသားရောင်ကဒီပုံမှန်အသားရောင်မဟုတ်ဘူးအဲ့လားကြောင့်မလို့နောက်သူ့အသားရောင်ကပြနေဟုတ်တယ်မဒီတက်ပေါ်ကပြနေအဲ့လိုဆိုတော့သူမရဘူးနောက်ပြန်ဒီလူဆိုလို့ရှိရင်လည်းဒီမှာအရေးတွေပေါ်နေပေါ့သူ့ရဲ့မျက်နှာမှာလည်းအရေးပါတယ်နောက်ပြန်ကြည့်သူ့ရဲ့အနောက်မှာလည်းအရေးပါအဲ့လိုဆိုတော့မရဘူးအဲ့လိုဆိုတော့ဖြစ်ရမှာတော့ဒီလူလင်းလင်းထင်ထင်နောက်ခံကလည်းအဖြေအောင်ဆိုရင်သူတို့ကလက်ခံတယ်နောက်ပြန်မျက်မှန်နေပါလေတတ်ထားလို့မရဘူးနောက်ကြရင်တက်ပေါ်22လက်မှတက်လေဖြစ်ရမယ်နောက်ကြရင်ခေါင်းကလည်းဒီအလဲမှာဖြစ်နေရမှာပေါ့နောက်ကြရင်တက်ပေါ်လည်းဂျေးလည်း short ဖြစ်နေရပါမယ်နော်ကြည်ကြည်လင်းလင်းဖြစ်နေရမယ်နောက်ကြရင် photoshop တွေပိုင်းနဲ့လည်းလုပ်လို့မရဘူးဒီမှာတက်မှာသူ့ရဲ့ဒီလိုကသူ့ရဲ့ခေါင်းမှာ photoshop ဒီနောက်ခံကိုအဖြေအောင်ဖြစ်အောင် photoshop လုပ်ထားတော့ဒီမှာသူ့ခေါင်းတွေကဟုတ်တာပုံမှန်ကောင်းလို့မဟုတ်တော့အထွတ်ထွတ်လေးဖြစ်နေတာအဲ့လိုမျိုးတွေမရအောင်เนาะနောက်ပြီးကြလို့ရှိရင်သူ facial expression မှာကိုယ်မျက်နှာအနေထားလဲပုံမှန်အနေထားဖြစ်ရမလို့မျိုးညမအရင်ရည်နေတာတို့ဘာလို့ညမကောင်းကြီးမောင်းနေရပါမရအောင်နောက်ပြီးဒီမှာတစ်စောင်းပုံနေပါလဲမရအောင်เนาะနောက်ပြီးကြရင်ကိုကကိုရဲ့ဘာသာအရပေါ့เนาะဒီခေါင်းဆောင်တွေပဲကိုရမယ်ဆိုလို့ရှိရင်လဲဒီလိုပုံစံမျိုးဆိုရင်ရတယ်ဒါပေမဲ့ဒီလိုမျိုးခေါင်းကြီးကွယ်ထားတဲ့ပုံစံမျိုးတွေပါတော့မရအောင်ပေါ့နောက်ပြီးကြရင်အရှိမဝတ်ထားဒီမျိုးscarf တွေပဲဝတ်ထားလည်းမရအောင်နောက်ပြန် background ကိုလည်းကြည့်လိုက် background ကလည်းအဖြူအောင်ဖြစ်နေရပါဘောနော်အဖြူအောင်ဆိုဒီမင်းဒီမျိုးသမီးဆိုရင်အဖြူအောင်ရှိတယ်သူဆိုရင်အနောက်မှာအတွန့်တွန့်လေးဖြစ်နေဒီ background အားရလေးလည်းမရအောင်နောက်ပြန် background အပြောင်းဖြစ်နေလို့မရအောင်ဒီမှာ background ရဒီဘယ်လိုခေါ်မလဲပရင်းမောက်ကြီးဖြစ်နေအဲ့လိုလည်းမရအောင်နော်ဒီလိုမျိုးအဖြူအောင်ဖြစ်နေရမှာပေါ့ဒါပေမဲ့ကိုယ်မှာကလေးတွေပါတွေအတွက်ကိုလည်းကလေးပုံစံဆိုလဲဒါမျိုးလိုဒီပုံစံတိုင်းကိုပဲကြည့်ပြီးရိုက်တာကောင်းတယ်ပေါ့နော်အဲ့ဒါတော့တက်ပုံပေါ့နှစ်လက်မှပတ်လဲနော်နောက်ကြဒီ photo example လဲသူတို့ကတေချာကြည့်လို့ရဒီမှာနောက်ကြရင် DV တင်မဲ့ website ကတော့ D website ပေါ့နော် Electronic Diversity Visa Program အဲ့ဒါကိုရောက်ပြီဆိုတာနဲ့ဒီမှာ instruction လဲထပ်ဖတ်လို့ရတယ် photo example ကြည့်လို့ရတယ်နောက်ကြ begin entry ဒါဒီကကျွန်တော်တို့ဖောင်ဖြစ်ရမယ့်နေရာပေါ့နောက်ပြီးတော့ဒီ link ကိုလဲကျွန်တော်တိတိကျကျတင်ပေးပါမယ်။ကျွန်တော်ရဲ့ video description ထဲမှာထည့်ထားမယ်။အဲ့လို့ဆိုတော့ဒီ page ကိုရောက်ပြီဆိုတော့ ਨੇ begin entry ကိုသွားပြီးတော့ကျွန်တော်ထည့်အောင်ဒီနေ့ကျွန်တော်လုပ်မယ့်ဟာအတူပေါ့နော်ဒီတကယ်လူမဟုတ်ဒီဒီဟာတတကိုရှင်းပြဖို့တတကိုမမဲဟိုတကယ်မဟုတ်တဲ့လူကိုဒီတိုင်းပဲ information အတူတွေ ਨੇ ထည့်မှာပေါ့။အဲ့လို့ဆိုတော့ဒီ mail ကတော့ပင်မဲတော့ဖြစ်မှာပဲဒါပေမဲ့information တွေဘယ်လိုထည့်ရမလဲဆိုတော့ကျွန်တော်ပြတာပေါ့အဲ့လိုဆိုတော့ပထမဆုံးနေ့ရက်မှာ beginning entry ကိုနေ့လိုက်ပါဒါပေမဲ့ဒီအောင်ပေါ်လာတဲ့ 4 ဒီအပေါ်မှာပါတဲ့ဟာတွေအကုန်လုံးအသေးစိတ်ကြာကြရေးပါ 4 and 9 8 D ကိုတွေ့တဲ့ဟာကိုတေးချာရေးနောက်ပြီးတော့တခုပြောချင်တာဒီအောင်လုတ်လို့ရှိရင်တက်တက်လက်လက်လုတ်ပါနော်တက်တက်လက်လက်လုတ်ဆိုတော့ဘာဖြစ်လို့လဲဆိုတော့ကိုကတက်တက်လက်လက်မလုတ်လို့ရှိလို့ရှိရင် ဒီ server ကြာပါအောင်မြန်မာပြည်မှာလည်းဖြစ်တယ်ဒီ America မှာလည်းဖြစ်တယ်အဲ့လိုဆိုတော့ထားလိုက်ပါတော့ကျွန်တော်တို့ဒီတင်မဲ့လူရဲ့နာမည်က first name က Tom middle name က Min နောက်ပြကြရင် last name က Nine เนาะ N A I N G Tom Min Nine Tom Min Nine ကဒီလူရဲ့နာမည်ပေါ့เนาะနောက်ပြကြရင် तू ကယောက်ျားเนาะTwin Min Nine ဒီမှာ first name က Twin middle name က Min last name က Nine Twin Min Nine เนาะအကယ်၍သူ့နာမည်ကကို Twin Nine ဆိုလို့ရှိရင် Twin first name ကိုဒီမှာရေး
Now we jang nine di ma ye. Now we jang middle name ga ma shi daw no tu name ton nine so lo shin. Ton nine ba no ton nine. Da mai again middle name shi le so yin middle name ma tu yin name ga ton min nine so yin ton min nine. Again middle name ma shi so yin di ma no middle name ja line di ma ma paw daw no. Again name ga ton nine ba so yin ton nine. Again di lu ga chano aku lo me lu yin name ga ton min nine. A lo so lo ton me no. Min nine. Okay. A wo jang birth date ga tha le ba lo tu ye mwe ni ga 9 la ba. So သူဒီမှာတေချာကြည့်တော့ကျွန်တော်မြန်မာပြည်မှာဆိုလို့ရှိရင် month year လနောက်ပြန်နှစ်เนาะဒါပေမဲ့အမေရိကန်မှာကျတော့လ year နှစ်အဲ့လိုဆိုတော့ထားလိုက်ပါသူရဲ့မွေးနေ့က9လပိုင်းအဲ့လိုဆိုတော့9လပိုင်းသူရဲ့မွေးနေ့က9လပိုင်း10ရက်နေ့1993ပဲထားလိုက်ပါเนาะသူရဲ့မွေးနေ့ကခဏလာပိုင်းဇူလိုင်လ10ရက်နေ့1993เนาะအဲ့လိုဆိုတော့ကိုယ့်ရဲ့မွေးလာမွေးရက်မွေးနေ့နောက်ပြရင်သူ့ရဲ့မွေးတဲ့မြို့ထားလိုက်ပါတော့ तू อ่ะတာဂေတာမှာပဲမွေးတယ်ပေါ့เนาะအဲ့လိုဆိုလို့ရှိရင်တာဂေတာအကဲကွာတာမွေးမွေးဆိုရင်တာမွေးကိုကအကဲရဲ့တခြားမြို့ဒီမှာမွေးတယ်ဆိုလို့ရှိရင်เนาะတခြားမြို့ပေါ့เนาะနောက်ပြကျရင်ပြည်နယ်တွေပါထည့်ကြရမလို့ပြည်နယ်တွေပါ do not enter district county province state အဲ့လိုဆိုတော့အဲ့ဒီထည့်ကြရမလို့ကိုကမြို့နာမည်ပဲထည့်အောင်အဲ့လိုဆိုတော့ဒီလူကထားလိုက်ပါသူကတာဂက်တာမွေးဆိုရင်တာဂက်တာကိုထည့်မယ်နော်အဲ့ဒါပဲအကဲကိုကဘယ်မှာမွေးလဲဆိုတော့မသိလို့ရှိရင်ဒီဟာ birth city unknown ကိုနှိမ့်လိုက်အောင်ပဲအဲ့လိုဆိုတော့မသိဘူးပေါ့ဒါပေမဲ့ကျွန်တော်ကတာဂက်တာဆိုတော့တာဂက်တာနော်နောက်ပြကြရင် country where you were born ဆိုတော့ဘယ်နိုင်ငံမှာမွေးတာလဲကျွန်တော်မြန်မာပြည်မှာမွေးတဲ့လူဆိုရင်မြန်မာပြည်ပေါ့နော်အဲ့လိုဆိုတော့မြန်မာ Burma ကိုလိုက်ရှာမယ် Burma အဲ့ဒါ number 5 section number 5เนาะ Now we got in country or eligibility for DV program Now we ကြလို့ရှိရင်ဒီမှာကြတော့ကျွန်တော်တို့ကမြန်မာနိုင်ငံမှာမွေးတဲ့အတွက်ကြောင့်မဟုတ်လို့နောက်ပြီးတော့မြန်မာပြည်ကဒီ DV တင်ဖို့အခွင့်အရေးရတဲ့နိုင်ငံထဲမှာပါတဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်တို့ကတင်တယ်အဲ့လိုဆိုတော့ဒီမှာ yes လို့ပဲရေးမယ်เนาะအဲ့တော့ပါပဲဒီမှာတော့ yes ပဲနောက်ပြီးကြလို့ရှိရင်ကျွန်တော်တို့ passport ထည့်မယ်ပေါ့နော်ကျွန်တော်တို့ passport ကဘာလဲဆိုတော့ turn main nine เนาะ turn main nine အဲ့လိုဆိုတော့ turn main nine ဆိုတော့ turn first name main last name က nine เนาะအရင်တော့လိုပဲပေါ့အပေါ်တော့ဟာနဲ့အတူတူပဲအရှိတော့နာမည်က turn main nineနောက်ပြကြလို့ရှိရင် passport နံပါတ်ကိုထည့်မယ်အဲ့လိုဆိုတော့ကိုယ့်ရဲ့ passport လေးထုတ်ပြီးတော့ကိုယ့်ရဲ့ passport ကိုထည့်ပါအဲ့လိုဆိုတော့ဒီလူရဲ့ထားလိုက်ပါဒီလူရဲ့ passport နံပါတ်ကဒီအရပဲထားလိုက်ပါတော့အဲ့လိုဆိုတော့သူရဲ့ passport နံပါတ်ကိုရေးမယ်ကိုယ့်ရဲ့ passport နံပါတ်ကိုရေးမယ်နောက်ပြကြလို့ရှိရင် expire ဖြစ်တဲ့လကိုရေးမယ်အဲ့လိုဆိုတော့ထားလိုက်ပါသူရဲ့ expire ဖြစ်တာတလပိုင်း15ရက်နေ့2023အဲ့လိုပဲထားလိုက်ပါတော့เนาะအဲ့လိုဆိုကိုယ့်ရဲ့ expire date ကိုရေးမယ်အဲ့ဒါ passport ဒီထဲမှာအကုန်ပါပြီးသားပါเนาะနောက်ပြကြရင်ပြည်နိုင်ငံကပေးတာလဲကျွန်တော်တို့ဆိုရင်ဒီမှာကမြန်မာနိုင်ငံပေါ့မြန်မာနိုင်ငံပဲနောက်ပြီးတော့ဒီ passport exemption ကကျွန်တော်တို့နဲ့တော့တိတ်မဆိုင်ပေါ့ဒီကဘာလဲဆိုတော့ကိုဒီ form တင်ဖို့အတွက်ကို passport ဘာလို့မလိုတာလဲပေါ့မလိုတဲ့လူတွေအတွက်ပေါ့အဲ့လိုဆိုတော့ဒီမှာရေးထားတာတော့ငါက passport information တွေကိုထည့်ပေးဖို့မလို့ဘာဖြစ်လို့လဲဆိုတော့ငါမှာနိုင်ငံမရှိဘူးဒါမှမဟုတ်လို့ရှင်ငါရဲ့နိုင်ငံကဒုတိယဟာကျငါရဲ့နိုင်ငံက communist the communist government က control လုပ်တဲ့နိုင်ငံမဟုတ်လို့passport မရှိဘူးပေါ့နောက်ပြကြလို့ရှင်တတိယဟာကျတော့ငါက passport ယူလို့မရဘူးဘာလို့လဲဆိုတော့ဒါပေမဲ့ and ငါမှာ passport use ရမလို့တဲ့waiver ပေါ့နော်ယူပို့မလို့တဲ့အခွင့်အရေးရှိတယ်ပေါ့အဲ့လိုနံပါတ်3ကြောင့်ဒါပေမဲ့တရားတွေကကျွန်တော်တို့နဲ့မဆိုင်ပါဘူးအဲ့လိုဆိုတော့တရားကိုထားလိုက်နောက်ပြကြရင်ဓာတ်ပုံပေါ့နော်ကျွန်တော်စသုံးကရှင်းပြထားတဲ့အတိုင်းဓာတ်ပုံကိုရွေးမယ်အဲ့လိုဆိုတော့ choose အကျွန်တော် online ကနေတော့တင်ထားတဲ့ဓာတ်ပုံတစ်ခုပဲထားလိုက်ပါတော့အဲ့လိုပဲရွေးမယ် stock photo နောက်ပြကြရင်ကိုယ့်ရဲ့ address ပေါ့နော်ကိုယ့်ရဲ့ address ကိုယ့်ရဲ့အိမ်
နံပါတ်ပထမဆုံးline 9 b မှာကိုယ့်ရဲ့ပထမဆုံးအိနံပါတ်နဲ့လမ်းနာမည်နဲ့ပေါ့နော်အဲ့လိုဆိုလို့ချင်းကိုကထားလိုက်ပါတော့ကိုကကိုယ့်အိနံပါတ်ကကိုယ့်ရဲ့23 6 6လမ်းပေါ့နော် 6 East Street East Street အဲ့လိုဆိုတော့ East Street နောက်ဝကြရင် ရောက်กว่าရှုနောက်ပြကြလို့ရှိရင်ဒါကိုယ့်ရဲ့မြို့နာမည်ပေါ့နော်မြို့နာမည်ဆိုကျွန်တော်ကတော့တာကီတလို့ပဲထည့်လိုက်မယ်အဲကျွန်တော်မြို့နာမည်နောက်ပြကြရင် state province ဆိုတော့ရန်ကုန်နော်နောက်ပြရင် postal code ကကျွန်တော်ရှိမှာမရှိဘူးအဲလိုဆိုတော့ postal code ကို no postal code zip code အဲ့ဒါတွေကဒီဟာတွေက America တို့နောက်ပြကြရင် Europe တို့အဲ့လိုမျိုးတွေမှာ support တဲ့ zip code တွေပေါ့နော်နောက်ပြရင် country ကကျွန်တော်တို့ကမြန်မာလို့ထည့်လိုက်မယ်နော်Burma. အဲ့လိုပဲထားလိုက်ပါတော့။နောက်ပြန်ရင် country where you live တဲ့အခုနေတဲ့ country ပေါ့နော်။အခုနေတဲ့ country ကဒီလိုကမြန်မာပြည်မှာပဲနေတာဆိုတော့မြန်မာပြည်ပေါ့။ Okay ထားလိုက်ပါတော့။ဒီလိုက Thai မှာနေတယ်။အခု Thai မှာနေနေဆိုလို့ရှိရင် Thai ကိုထည့်မယ်။အကယ်၍ဒီလိုက Singapore နေဆိုရင် Singapore ထည့်မယ်။အကယ်၍ဒီလိုက England နိုင်ငံမှာနေဆိုရင် England နိုင်ငံကိုထည့်မယ်ပေါ့နော်။နောက်ပြန်ရင် session 11ကတော့ဖုန်းနံပါတ်။ဖုန်းနံပါတ်ကတော့ကျွန်တော်တို့မလို့ပေါ့အာဒီက option နော်ဒီမှာအောက်မှာရေးတာ option ဆိုတော့ကျွန်တော်တော့မထည့်တော့ဘူးနောက်ပြန် email address ပေါ့နော်ကိုတကယ်သုံးနေကြ email address ကိုထည့်ပါအဲ့လိုဆိုတော့ကျွန်တော်ကတော့အာ email အတူပေါ့နော် email အတူနဲ့ပဲထည့်လိုက်မယ်အာ dv example at gmail.com နော် dv example at gmail.com နောက်ပြန်နောက်တစ်ခုလဲ dv example gmail.com နောက်ပြကြရင်ကိုအမြင့်ဆုံးရောက်ခဲ့တဲ့ပညာပေါ့ကိုအမြင့်ဆုံးရောက်ခဲ့တဲ့ပညာအဲ့လိုဆိုတော့ဒီလူကထားလိုက်ပါတော့အာဘွဲ့ရထားတဲ့လူပေါ့နော်အဲ့လိုဆိုလို့ရှိရင် university degree ကိုထည့်မယ်အကဲ high school ပြီးထားဆိုရင်အာဆယ်တန်းအောင်ထားဆိုရင်ဆယ်တန်း high school degree ကိုထည့်မယ်နောက်ပြကြရင်အကဲဒီလူကမဟာဘွဲ့ရထားဆိုရင် master degree ထည့်မယ်အကဲဒီလူက phd ရဆိုရင် doctorate degree ကိုထည့်မယ်အဲ့လိုဆိုတော့ကျွန်တော်ဒီလူကအာပုံမှန်ဘွဲ့ဝဲရထားလိုက်ပါတော့အဲ့လိုဆိုတော့ university degree လို့ပဲထည့်လိုက်ပါပါနော်နောက်ပြီးတော့ demat 14ကကြတော့သူကကိုရဲ့ကိုက single လားဒါမှမဟုတ်မိမရှိလားအဲ့ဒါတွေကိုမေးတာပေါ့ဒီလူကထားလိုက်ပါတော့ကိုထွန်းမင်းနိုင်ကကိုထွန်းမင်းနိုင်ကသူကမိမရှိတယ်ပဲထားလိုက်ပါတော့အဲ့လိုဆိုတော့ကျွန်တော်တို့ကသူ့ကို marryနောက်ပြရင်သူ့ရဲ့မိန်းမလည်းသူနဲ့အတူတူမြန်မာပြည်မှာနေရဆိုတော့သူ့ရဲ့မိန်းမလည်း US citizen မဟုတ်ဘူးနောက်ပြကြလို့ရှိရင်green card တိုင်းထားလည်းမဟုတ်ဘူးဆိုတော့ဒုတိယလိုပဲဒုတိယကိုပဲကျွန်တော်ထပ်ပြီးတော့ဖြစ်မယ်အကဲကိုယ့်ရဲ့မိန်းမဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်ဒီမှာ US citizen ဖြစ်နေတယ်ဒါမှမဟုတ်လို့ရှိရင် green card တိုင်းထားလို့ဆိုရင်တတိယကိုရွေးမယ်နောက်ပြကြလို့ရှိရင်အကဲကိုကကွာရှင်းရတယ်ဆိုလို့ရှိရင် divorce ကိုရွေးမယ်နောက်ပြရင်အကဲကိုကမိန်းမပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဆုံးတာဆုံးသွားတယ်ဆိုလို့ရှိရင် widow အဲ့ဒါကိုဖြစ်မယ်ဒါမှမဟုတ်လို့ရှိရင် legally separated legally separated ကဘာလဲဆိုတော့သူတို့ကဟိုစာလေမယားပဲဒါပေမဲ့သူတို့ကခွဲနေကြပါเนาะဒီဟိုစာတရားရုံးကနေပြီးတော့အမိန်ကြောင့်မဟုတ်လို့အဲ့ဒါတော့ကျွန်တော်မြန်မာပြည်မှာတော့ရှိတယ်လို့တော့ကျွန်တော်တော့လည်းမထင်ဘူးအဲ့လိုဆိုတော့အဲ့ဒါတော့ကျွန်တော်တို့မဆိုင်လို့ပဲပြောရမှာပေါ့အဲ့လိုဆိုတော့ဒါမဲ့ကိုထွန်းမင်းနိုင်ကကိုထွန်းမင်းနိုင်ကတော့သူကမိန်းမရှိတယ်နောက်ပြကြလို့ရှိရင်သူ့ရဲ့မိန်းမကလည်းသူနဲ့မြန်မာပြည်မှာတူနေတာဆိုတော့ဒီဒုတိယဟောပဲကျွန်တော်တို့ကကျွေးမယ်ပေါ့အကယ်၍ကိုက single ဆိုလို့ရှိရင် Emery ကိုကျွေးပါပေါ့နော်ဒါမဲ့သူကကိုကိုထွန်းမင်းနိုင်ကမိမရှိတယ်နောက်ပြီးတော့သူအတူနေတဲ့အတွက်ကြောင့်မလို့ကျွန်တော် marry my spouse is not a US citizen or US lawful permanent resident အဲ့လိုရမယ်နောက်ပြီးကြလို့ရှိရင်သူတို့မှာ claim မရှိဘူး claim မရှိတော့ zero န
Now we can continue. Hello, so go go to me now. I'm your to me. Sure. Yeah, people, no? Hello, so do you have your to me name? Susu. So, Susu now. Hello, so Susu now. Hello, so first name is Su. Middle name is Su. Now your last name is Nai. Now we got three and we need a cool up. Second year, Nick. Goes at lay. I month September. Second year, goes at lay. Now we don't female. No, now we giant. Gender female. Win it. Three and a minute. Suit. Nine. Now, so name salon. She don't mind. Now we don't do all it. We don't talk it up. No, I don't talk it up. Now we don't do it. I'm your meme with it. Nine and two are there, there might be my room with it, so yeah, ma. Now we are to yet double. I got the double on the stock photo, they were born. Now we are to continue on me. I just want to animate a copy and say, man, I lost it up, but I'm all gonna go to me. I'm gonna turn me nine. Now, so on the mayor, I put taste on my own. No, hello, Yoja. Mwine, Namaton Mwine, now we do Pema Mwile. Mwidem you, no, Namalia, Mwidem you, now we yellow shame. To Benanga Mwile, Mwiden Nanga, Pema Mwide, Nabia, Divia, Namabia, Tinu Yaradra, Namabima, Nabia to yet passport information, Nama Connema, session Connema, no, Nabia, the photo Wale Yabi, the photo receipt of Yelos of photo Yabi, Nabia to yet Lisa, no, John. ပြောကျင်တာတော့9ပြီပေါ့နော်session2မှာကြတော့ကိုယ့်ရဲ့ရောက်ကွာပေါ့နော်ရောက်ကွာပြီးမြို့ဒီမှာမြို့ထဲမှာနောက်ပြန်ကျန်ကောနော်နောက် postal code တွေပါရမလို့ confirmation number ကိုလည်း တည်တည် ချာချာ သိမ်း ထားမှာပေါ့ နောက်ပြီးတော့ သူတို့ ဘယ်တော့မှ email မပို့ ကို ရလာမရလားဆို အဲ့လိုဆိုတော့ okay email တွေပါ ရလို့ချင်း အဲ့ဒါ တွေက အတု တွေ ပေါ့ နော် scan ပေါ့ ကို link ကို လာ link ခြင်း တဲ့ လူတွေ ကို ရှိရ ပတ်စံ link ပြီးတော့ view ခြင်း တဲ့ လူ အဲ့လိုဆိုတော့ တည်တည် ထားပါ အဲ့လိုဆိုတော့ နောက် session number 13 က university degree ပေါ့ နော် ကိုယ့် ရဲ့ ပညာ ပေါ့ နော် ကို အမြင့်ဆုံး တက် ခဲ့တဲ့ ပညာ ပေါ့ အဲ့ဆို तू က university degree Now we just say, go ye a good lord there, go ye in our ebono, go out singing, sing a solution, sing a what damn diamet, dilua, go out letter tarot, and object to ye mild me ale, American citizen and hopeful, do ye tishima, green caddy by lemma shoes, or to me might be my nails not doing the yard red. My spouse is not a US citizen or US lawful permanent resident. Number children 0. Now we yellow shin. Do ye a mute me number one? Do Demiani amulu to ye a mute me number one? Again, sing is written by my mama, maybe one. I listen to what then Susu nine. Susu nine is a Susu nine. Now we giant. September 17, 1994. I don't know. Birthday day. Now we female. Not the winning being female. To wait at mute number. Again, mu name be yam no state by and would jang only by teddy amlo, no bujay, to mwede nangan, yama, no bujay, double on it, yabi why, no? Also, to no pyogen out of the now song information ill, a go, the jaja seizes it, pian chapel. Now we don't, the other low shin seizes the name, yam yam loam, by pillow list raw, go at the page ma, Johnny Lushin. Server Jawa. I don't know. I'm not at the piano. D video look at you know,
3လေးကောက်လောက်ပြန်လောက်ကဘာလို့ဆိုတော့ဒီရှင်းပြနေနေပဲဒါ server ကြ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 ွားလို့တိုးတာဆက်မလို့နေမှာအဲ့လိုဆိုတော့မြန်မြန်နဲ့တည်တည်ချာချာလောက်ပါလို့ကျွန်တော်ပြောခြင်းပါတယ်အာကြံပေးခြင်းတယ်ပေါ့နော်အဲ့လိုဆိုတော့နောက်ဆုံးအကုန်လုံးအာ ready ဖြစ်ပြီဆိုတော့ねဒီအားလေးကို submit ကိုနှိပ်လိုက်အောင်မယ်အားကြံရင်ဒီမှာပြရမယ် success အောင်မြင်ွားရေနော်အောင်မြင်ွားရင်ဘာလို့တည်တည်ချာချာတင်ထားမလဲဆိုတော့ confirmation number entrance name confirmation number အဲ့လိုဆိုတော့ကျွန်တော်ပြောခြင်းတော့ဒီပုံဒီဟာလေးအကုန်လုံးကို screenshot လုပ်လိုက် screenshot လုပ်ပြီးဒီအားလေးကိုတည်တည်ချာချာရေးထားလိုက်ပါနော်ကျွန်တော်အခုအဆင် screenshot လုပ်ပြီးွားလို့ screenshot ကို DR information ကို screenshot လုပ်လိုက်နောက်ပါလို့လို့ဆိုတော့လိုတဲ့ဟာတွေကဒီဟာတွေပေါ့နော်ဒီ confirmation page ကလိုတယ်အဲ့လိုဆိုတော့ကိုပေါက်လာမပေါက်လာအောင်သိဖို့အတွက်ကိုကိုရဲ့ birth year တွေနဲ့ဒီ confirmation number ဒီနံပါတ်အရေးကြီးဆုံးနံပါတ်ဘာလို့ဆိုတော့ကိုပေါက်လာမပေါက်လာအောင်ဒီနံပါတ်နဲ့သုံးပြီးတော့ကြည့်ရမှာပေါ့နောက်ပြီးတော့နောက်ကြည့်ရမယ့်ဟာကိုလည်းကျွန်တော်တည်တည်ချက်ဘလို့ကြည့်ရမလဲဆိုတော့ကျွန်တော်တည်တည်ချက်ချာအာလုတ်ပြပါမယ်အာအဲ့စစ်တဲ့အချိန်ရောက်ရင်ပေါ့အဲ့လိုဆိုတော့အကူဟာအကုန်တင်ပြီးွားပြီအကုန်လုံးလည်းအာအောင်မီမီနဲ့တင်ပြသွားပြီပေါ့နော်အာတခုပြောချင်တာဒီကလုံးဝ free နော် free ဆိုတော့နောက်နှစ်တည်ကြလို့ရှင်လဲတင်ဖို့အာအခုဗီဒီယိုကြည့်ပြီးပါပြီဆိုတော့အကောင်လုံးလည်းတည်ပြီးပါပြီအဲ့လိုဆိုတော့အာအဲ့ဒီတင်ဥစားတင်ဖို့အတွက်ပွဲစားတွေပါလို့လည်းပတ်စံပေးကြရမှာလို့တော့အဲ့လိုဆိုတော့ဒီဟာလေးကအထောက်ကူပြီးမယ်လို့မျှော်လင့်ပါတယ်အာအကယ်၍အာမရှင်းတာရှိလို့ရှိရင်လည်းကျွန်တော် now အာ live လုပ်ပြီးတော့တစ်ခေါက်လောက်ပေါ့နော်အကောင်လုံးရှင်းပြပေးပါဦးပေးသွားပါဦးမယ်အဲ့လိုဆိုတော့ဒီဟာကဒီဗီဒီယိုတင်နေနေပေါ့အာတွေ့တယ်မလားအဲ့လိုဆိုတော့အခုရတဲ့ confirmation နံပါတ်ကိုသိကြကြသိမ်းတာပါနောက်ပြကြလို့ရှိရင်ကျွန်တော်နောက်နှစ်အာမေလ၈ရက်နေ့2021ကြာလို့ရှိရင်အဲ့ဒီ confirmation နံပါတ်ကိုသုံးပြီးတော့ကိုမဲပေါက်လားမပေါက်လားဆိုတာကိုဒီ website မှာပဲပြန်ပြီးတော့ဝင်ကြည့်ရမှာပေါ့အဲ့လိုဆိုတော့အဲ့ဒီဟာဝင်ကြည့်မဲ့ဟာကိုလည်းကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုထပ်လုပ်ပေးပါမယ်အဲ့ဒီ man ကဲဒါပေမဲ့ပေါက်လားမပေါက်လားအဲ့ဒီဥစားအဲ့ဒီချိန်နီးလာအဲ့ဒီချိန်နီးလာလို့ရှိရင်ပေါ့နောက်ပြီးတော့အဲ့ဒီ confirmation number ကိုကိုပထမဆုံးချက်လိုက်လို့မပေါက်လို့ရှိရင်လည်းမလို့ပြပါဘူးအဲ့ဒီ confirmation number ကို September 2022ဒီတည်တည်ကြကြသိနေပါဘာလို့ဆိုတော့ကိုအကေပထမဆုံးချက်လိုက်လို့မပေါက်ပေမဲ့လည်းနောက်တစ်ခေါက်ချက်လိုက်လို့ရှိရင်ပေါက်ချင်ပေါက်နေမှာပါဆိုတော့ဒီ state department ပြောတာအဲ့ဒီ confirmation number တွေကို September 2022ဒီတည်တည်ကြကြသိနေဖို့သူတို့ကတော့အကြံပေးတယ်ပေါ့အဲ့တော့နောက်တစ်ခုနောက်ပြီးတော့အကဲမပေါက်လို့ရှိလို့ရှင်လဲဒီဗီဒီယိုပဲထပ်ကြည့်ပြီးတော့နောက်နှစ်ထပ်ပြီးတော့တင်လို့ရတယ်ပဲဟုတ်တယ်မလားအဲ့လိုဆိုတော့မပေါက်ရင်လည်းစိတ်တက်မကြပါနဲ့စိတ်ကိုပတ်စံစုဖို့အတွက်နောက်တစ်နှစ်ထပ်တိုးသလိုမျိုးပဲစဉ်းစားလိုက်ပေါ့အဲ့လိုဆိုတော့အဲ့ဒီ confirmation number ကိုတေးချာတင်လာပါနောက်ပြီးတော့ကျွန်တော်တို့ဒီ message ခံနေကြလို့ရှင်လဲကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုထပ်လုပ်ပြီးတော့ mail ကိုဘယ်လိုဆက်ရမလဲနောက်ပြီးကြလို့ရှင်အကဲကို message တာသူတို့တစ်ခါလေးကြလို့ရှင် error ပေးတယ်ပေါ့เนาะဒီ message လာဘလို့ကိုအကေသူသာ3ညနဲ့အာ O နဲ့မှားတာတော့အဲ့လိုမျိုးတွေ S နဲ့5နဲ့မှားတာတော့အဲ့လိုမျိုးတွေရှိတဲ့တခါကျတော့တို့တယ်တခါလေးကျတော့ကျင်အဲ့လိုမျိုးမှားပြီးတော့ထည့်ပြီးလို့ကျတော့ warning ပေးတယ်အဲ့လိုဆိုတော့ကျွန်တော်တည်တည်ကြာထည့်မုံထည့်နေကိုလည်းတည်တည်ကြာပြောပြပါမယ်အဲ့လိုဆိုတော့ဒီတင်ပေးတဲ့ဒီဗီဒီယိုကလည်းအထောက်ကူပြင်မလို့မျှော်လင့်တယ်အာအထောက်ကူမပြုလို့ရှင်လဲပါတယ်အထောက်ကူမပြုလဲဆိုတော့ကျွန်တော်ဒီအောက်မှာရေးပေးခဲ့နောက်ပြီးတော့တီးတဲ့တငယ်ချင်းတွေအကုန်လုံးဒီဗီဒီယိုကြည့်ပြတယ်ဆိုလို့ရှိလို့ရှင်အကဲဒီအောက်မှာမေးတဲ့မေးခွန်းတွေပါရှိလို့ရှင်အာကိုတီးလို့ရှင်ဖြည့်ပြီးတော့ဘာလို့ဆိုတော့ကျွန်တော်ကအလုပ်တရားလဲများတော့ဒီ comment တွေပါတီးမဖတ်ပြဘူးအဲ့လိုဆိုတော့အကဲတီးတဲ့တငယ်ချင်းတွေဒီအောက်မှာမေးထားတဲ့မေးခွန်းတွေမှာကိုတီးတဲ့မေးခွန်းတွေပါရှိလို့ရှင်လဲတငယ်ချင်းတွေကိုတခြားတငယ်ချင်းတွေကိုကူညီရဲ့အနေနဲ့ဖြည့်ပေးသွားပါလို့ကျွန်တော်တောင်းဆိုချင်ပါတယ်နောက်ကြမှာတွေ့မယ်အားလုံးကံကောင်းပါစေလို့ကျွန်တော်ဆုတောင်းလိုက်ပါတယ် Alright see you guys bye bye